ตั้งกระดังอาวุธอาจารย์ญาติเราจั่วละจึงฮะก้องดอจั่วละจึงဖြစ်ပါတယ်ก้องดอจั่วละจึงဖြင့်จั่วတော်မူလာကြတဲ့အရှင်ဘုရားတို့ကိုပြီးတော့လိုက်လှည့်လှည့်ကျိုးဆိုပါတယ်ဒီတော့ခကြီးဘုရားကရနေမန္တလေးအထိ နိုင်ဘလောက်လေးမြန်စီရလေးမြန်ပေါ်မှာနှစ်နိုင်ကျော်ထိုင်ပြီးတော့ကြွားရမှုလာကြတဲ့အရှင်ဘုရားမြတ်ကုဒီမအကြာကြီးထိုင်ဖို့မတော်အဲဒါကြောင့်တပည့်တော်တို့တို့ပဲရှောက်ရအားလုံးလက်အုပ်ကြီးပြီးနမောတသ၃ချိန်နဲ့မြတ်စွာဘုရားကိုရှေ့ခိုးကြရအောင်နမော သဗ္ဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓသာနမောသဗ္ဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓသာနမောသဗ္ဗဂဝါတောအရဟတော သမ္မာသမ္ဗုဒ္ဓသာသဗ္ဗိတယဝိဝေဇန္တုဘေးရန်ခသိန်တို့ကင်းငြိမ်းကြပါစေကုန်သတည်းသဗ္ဗသောကဝိနသတုဆိုရင်ခသိန်ကင်းငြိမ်းပါစေသတည်းသဗ္ဗရောဂဝိနသတုယောဂခသိန်ကင်းငြိမ်းပါစေသတည်းမာတေဘောနန္ဒရာယသင်တို့ဘေးရန်အန္တရာယ်ဘာတခုမှမရှိကြပါစေကုန်သတည်း အလုံးလေးဥချီတာဒုက္ခေဒီကာယုကဘဝန္တုကိုစိတ်နှစ်ပါးချမ်းချမ်းသာသာအသက်ရှိကြပါစေကုန်သတည်းအသောကဒီကာယုကဘဝန္တုဆိုရင်ကင်းကွာစိတ်ချမ်းသာစွာဖြင့်အသက်ရှိကြပါစေကုန်သတည်းအရောဂဒီကာယုကဘဝန္တုအနာကင်းကွာချမ်းမာစွာဖြင့်အသက်ရှိကြပါစေကုန်သတည်း အဘိဝရဏသီလိသမြတ်စွာဘုရားကိုရောမြတ်ကိုယုသိမြန်တို့လက်ဆောင်မွေးရရှိကိုပူဇော်လေးရှိကြကုန်သောနေဆံဩဒါပ္ပစာယိတော်မြင့်မြတ်ကိုသိကကြီးမာတဲ့အတိုင်းမသိကုန်သိကရှိတော်မူသောမြတ်စွာဘုရားကိုရောမြတ်ကိုရှေကိုပူဇော်ဖူးမြော်လေးရှိကြကုန်သောသင်္တူရာကောင်းပေါင်းတို့မှာအာယုစအသက်တန်းရှိခြင်း၎င်းဝန်သောစာယောဇဉ်ကောင်းခြင်း၎င်းဒုက္ခံစာကိုစိတ်နှစ်ပါး ချမ်းသာခြင်း၎င်းဗလန်းစာကိုအညံအားနှင့်ပြည့်စုံခြင်း၎င်းအာရောင်ရန်စာနာကင်းကွာချမ်းမာခြင်း၎င်းဣတိဤသို့ပင်စတမှာဂျုတ်တရားအင်္ဂါဘတို့သည်နေဆံအမြဲမပြတသက်ပတ်လုံးဝဒံတုတက်လာသောနေလိုတို့လာသောရေလိုတနေ့တခြားတို့တက်စီကားကြပါစေကုန်သတည်း ဒါလေးနည်းနည်းပြောပြရတယ်။နတ္ထိဘိက္ခဝေအနတ္မတက်ကေသံသာရိအညာတိပုဗ္ဗောအနတ္မတက်ကသံယုတ်ဘဝသန္တရာမှာဆွေမျိုးမတော်ဆက်ဘူးတဲ့ပုဂ္ဂိုလ်တ္တဝါမရှိဘူး။အဲဒါကြောင့်တပည့်တော်အရှင်ဘုရားတို့တွေကိုဘဝဟောင်းက ညီအကိုဟောင်းတယ်လို့သဘောထားပြီးတော့ဒီကနေ့လိုက်လိုက်လှဲလှဲကျိုးဆိုပါတယ်။ကွာရန်တိုင်းဆိုတဲ့ဥစ္စာဟာအပုတ်တူပုတ်အင်တူအပီရီယော့ဖ်တိုင်အချိန်ကာလတစ်ခုအဲ့ဒီထဲမှာရှင်ဘုရားတို့ကိုထည့်ထားလိုက်။ဘာလို့ပေါ်တက်တာလဲဆိုတော့ When a person has a disease, yoga shijin le shine me, do mo shijin le shine. Era ja chen kala taku dwin ma taniya ma put theta put into. Malum le sa in kept thain tha. Kept away from other. Ta cha lu de ne thit twi mo ma shi ya. အချိန်ကာလတစ်ခုအတွင်းမှာထိမ့်သိမ့်ထားမှာ
Babila Rijalu Rina Maduya on Taintam Lesloshi in order to prevent Kakwelim, a disease, from spreading. Yoga Pian Thamago, Kakwe Sansampuya and Dre, Chalu Rina Mati Maduya on Taintiro, Gala Dainta Taku, Damachene, Taragu, Quarantine. But a dang at Debbie Magnanero, Unaga leader, the widow of Dictionary Chila. Edo Digane, Idia Jalare, Niromia, Yigumia, Alo, Diregu, Webadana Academy Bar. But a dang way out in Soro, a quick of Veluza, the Academy Ga, Webadana Academy Shepa. Yoga ga ba yoga adai shu lan chang yoga no era shin pya lo ba ba lou ma ni ne khan le de ma niya yu pi lo shi yin le anapana tatti ko myat sa pya ho do 4 myu ho ta le ai the ga 2 myu le digan wa atatan do patatan do ratan wa atatan do patatan do da ba အဲဒါကိုခပ်ပြင်းပြင်းခတ်ရှည်ရှည်လေးရှူးပြီးတော့အချိန်ကိုဖြုံးပြီးတော့နေလဲလို့ရှိရင်အဲဒါကပိုးရရှိရင်လဲထွက်သွားလိမ့်မယ်ပိုးမရှိရင်လဲပဲအဆုတ်ရဲ့ကျွတ်သားတွေကောင်းလာလိမ့်မယ်။မြတ်စွာဘုရားရဲ့အာနာပါနကမ္မထာဟာနော်ဒုက္ခဒေါမနသာနအဋ္ဌကမာယတလုံးပဲ။ Two overcome physical suffering and mental suffering. Kosei de ba siye pe ba mu re gu ne se de ye da kala adwe akhan li de de ma anapana kammatan si byan bi lo phi phyaut do mu ja ba lo tu ru le a ra pyo chin ma da na de gu pyo chin da ga tabi do ngai ngai de ga su taung ta khu shi paritan hita maiseya Gadi Durbaya, Josie Bagu, Sangye Bayasi, the Bians Robia Ye, Ramada Seku Janega, Sudan Lee, but the Majidan Pirechi Nega, Sudan Lara, Guche Jaro, the Vido, Eri Sudan Lee, Tropir, Durbaya, Josie Bagu, Sangye Bayasi, Raja Shembiamia, Dangaro, Ban, Naya Joye, Josie Boa, the Vido, Sangye Queen Yara, ชาวยักษ์ขึ้นยะอ๋อลาบี้တော့ชิมยอกจ่าได้ด้วยจ้ะอารมณ์ก็เจซุตินจ้องเลยเปล่าล่ะณตะคุกก็ดีกวารันไตน์ 20 เนาะดูเลยเนี่ยไม่ตื้อปูเลยดิดิคลีนี่ไล่ยังตัวก็พี่ตัวดิวิรอดพระอุบรีฤาก็ปูม้าบาเลยเนี่ยณเสร็จเนี่ยคนปัดตองชื่อจ้ํามาอยู่อุบรีก็เนเนเลยเว้ยเอออย่างซีกาอุบรีฤาก็เลยเสิบเป็นเพ่เนี่ยเนาะโหไล่นาพี่แล้วช่องๆพี่แล้วจิ้นต้นน่ะมูจะบาสรแล้วดาเลยเลยเหลี่ยวท้าจ้ะดิกันนี่ตางาร่ออปา 200 ရာအီလိုကျွေးခွင်းကိုနော်ဆောင်ရတဲ့နေရာမှာတပည့်တော်တယောက်တည်းဆောင်ရတာမဟုတ်ဘူးတပည့်တော်ကိုထိုင်နေတဲ့ကလထိုင်မှာခြေတော့၄ချောင်းရှိ၄ချောင်းတော့တပည့်တော်တို့ဝင်လောက်ကြတာပေါ့နောက်ဥပမာတစ်ခုပြောမယ်ဆိုလို့ရှိရင်ဒေါ်တယ်မှာ จ้วยลีกองอสาซานี่ดาจ้าระกองก็ลาพี่တော့ช่องตะกองจีนตะกองจีนจ้วยတွေကจ้าကိုไล่แล่ခွေအဲ့ဒီจ้าမပြေးဘူးตะกองก็ไล่ခွေနေတော့နောက်တကောင်ပြေးတော့ตะกองก็ไล่ခွေနေတော့နောက်တကောင်ပြေးချိတ်ချောက်နောက်တော့จ้วยတွေကသဘောပေါက်တယ်ဒီกองကိုတို့တွေဖင်ချင်းဆိုင်ပြီးတော့အရ၄မျက်နှာဂျိုနှစ်ချောင်းစီ
ตาสู่ท่าไล่ย้วยเล่กองเพญญ์สั่นพี่တော့อย่าเล่เมนดาก้องนี่ปิ้วท่าไล่တော့จ้วยဝင်ก็ไม่อยากเอริจ้าริยะอาจารย์โอ้จ้วยริยะอาจารย์ก็จ้าก็ปิ้วคုံพี่တော့ตะกองก็จ้อก็หมอปิ้วตุ๊ดตาอเส้นได้ผินนี่แหละจ้วยก็โยนแน่ขะไล่จ้าหาจ้วยเยจูปะมาวะญ์ปิ้วป่ะ ဒီတော့ဒီကနေ့တပည့်တော်တို့ကကိုရိုနာဗိုင်းရပ်စ်ဆိုတဲ့ကြားရိုင်းကိုကျွဲလေးကောင်ဖင်ချင်းဆိုင်ပြီးတော့ဝိုင်းခွေ့သလိုတက်ကတော့တပည့်တော်တို့သိတကူရနှစ်ကတော့ပြည်သူတွေရဆန်ကရဲ့အဲနှစ်ဆက်တည့်ရဒီအလှူကိုနော်အလှူရှင်နှစ်ယောက်ဝိုင်းလှူကြတာသိတကူရပြည်သူတွေရ အစိုးရဟောဒီမှာဝန်ကြီးချုပ်ဒီနားမှာထိုင်စကိုင်းတန်းဝန်ကြီးချုပ်နော်ဒီတကူရပြည်သူရအစိုးရဒီမှာတက်မတော်အရာရှိတယ်ဒီမှာထိုင်နေဒီတကူရပြီးတော့ပြည်သူရပြီးတော့အစိုးရပြီးတော့တက်မတော်လေးဦးနော်ဟန်ချက်ညီညီပေါင်းပြီးတော့ကျွဲလေးကောင်ဖင်ချင်းဆိုင်ထားတော့ကြားဝင်ခွင့်မရဆိုတာလို့ပဲ တပည့်တော်တွေလေးဦးပေါင်းပြီးတော့ကိုရိုနာဗိုင်းရပ်စ်ဆိုတဲ့ကြားကိုတပည့်တော်တွေဒီကနေ့တိုက်ကြမှာပါတနည်းပြောရင်တော့တပည့်တော်ထိုင်နေတဲ့ကလထိုင်လေးဟာခြေတော့၄ချောင်းဟန်ချက်ညီညီထောက်ထားလို့တပည့်တော်တို့ထိုင်လို့ရတာအဲဒါကြောင့်လေးဦးသာပေါင်းပြီးတော့တပည့်တော်တို့ခုခံတိုက်ခိုက်ကြတာပါဆိုတဲ့အကြောင်းကိုတပည့်တော်လျှောက်ထားပါတယ်အဲ့ဒါဒီကောင်ချုပ်ကတော့ တဏှာလုံးတပည့်လုံးဖြစ်နေတဲ့ဒုက္ခတွေနဲ့ဒေါမနတာတွေဖယ်ရှားဖို့ရရှင်ပြားတို့တပည့်တော်တို့တွေပင်ပန်းနေကြတဲ့ကိုယ်စိတ်နှစ်ပါးပင်ပန်းမှုတွေကိုဖယ်ရှားဖို့ရဒုက္ခဒေါမနတာနံအထင်ကပါယ to remove all of physical suffering and mental suffering အဲ့ဒါဘာလို့မလဲဒီကံဝါအတ္တသံတော့ဒီကံအတ္တသံမိတိပဇာနာတိ 21ရက်တာကာလမှာအသက်ရှည်ရှည်ပြင်းပြင်းလေးရှူပြီးတော့အခမ်းမှာညီသက်စွာသတင်းသုံးကြပါသူတို့လေးရှူမယ်ဆိုရင်လည်းရပါတယ်ဆိုတဲ့အကြောင်းတပည့်တော်လျှောက်ထားပါတယ်အားလုံးသောသံဃာတော်ရှင်များများဒီကိုစမ်းလပမာချမ်းမြသာရာရှိတော်မူကြပါစေကုန်သတည်း